အားလုံးပဲမင်္ဂလာပါရှင် Alex Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာတော်ရလာမင်းစန္ဒာရေးသားထားတဲ့ငါ့ကိုမထားခဲ့ကြပါနဲ့ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မိုးပွင်းတို့တငယ်ချင်းတစုပြုံးလွင်ကိုတွားရောက်လဲပတ်ရန်တိုင်ပင်ဖြစ်ကြရယ်။မိန်းကလေးကြီး9ယောက်ဖြစ်လို့အိမ်မှာကားယူသွားမယ်လို့သူမစဉ်းစားလိုက်တယ်။ဒါကြောင့်ကားရေးစီးစီလိုက်ကိုပို့ထားတယ်။ကိုကားနဲ့ကိုဆိုရင်တငယ်ချင်းတစုအဆင်ပြေပြေတွားလာလို့လဲရတယ်။မိုးပွင်းကမန္တလေးစာတီမန္တလေးသူအသားလက်လက်နဲ့အယံမြင်နေစံတွေများကထူထဲလာပေမဲ့လှိုင်းနေငယ်ရှိတယ်။မတော်ခင်တော့မိန်းကလေးပေပေလာကြံပါကြံလို့သပင်ဖြောင်းသွားမယ်လို့လည်းတွေးထားတယ်။တငယ်ချင်းတွေကမန္တလေးမြို့ထဲမှာဆိုရင်မိုးပွဲ့နဲ့မြန်မိုးနှစ်ယောက်သား၊ကျန်တငယ်ချင်းမများကကြောက်စဲကတစ်ယောက်၊ပလိတ်ကတစ်ယောက်နဲ့မိတိလာကတစ်ယောက်ဖြစ်ပါတယ်။မိတိလာမှထွက်လာမဲ့သူကိုစောင့်ရမှာဖြစ်လို့တပတ်ခါမှသွားဖြစ်ကြမယ်။သူမအတွက်သပင်ဖြောင်းရင်ချိန်ရသေးတယ်။မိုးပွင့်ကအစည်းအဝေးများဆွေးနွေးနေပျော်ရွှင်နေမိတယ်။တငယ်ချင်းများနဲ့ခီးသွားရခြင်းကပြောစရာတစ်ခုပဲစိတ်လုတ်ကိုလုတ်ခဲကြနိုင်ခဲ့လို့ရတယ်။ချုပ်ချယ်မဲ့လူကြီးတွေလည်းမပါဘူး။သူမတို့ချင်းစုထားတဲ့မနေ့ရောက်တဲ့အခါတငယ်ချင်းများကအသီးသီးနေရာကိုရှောင်လာကြပါတယ်။ဒါပေမဲ့ပန်းနုဆိုတဲ့တယောက်တော့ရောက်မလာသေးဘူး။မိုးပွင့်တို့လည်းစိတ်မရှိစွာဖြင့်ပန်းနုကိုဖုန်းတခွန်ခွန်ဆက်ကြတယ်။ဖုန်းမကင်ဘူး။ပန်းနုရဲ့အိမ်ကိုရောက်တဲ့အခါပန်းနုစိုက်ကဲမှောက်ပြီးစေယုံရောက်သွားတယ်ဆိုတဲ့သတင်းစိုးကိုကြားသိလိုက်ရတယ်။ပန်းနုကကြောက်စရှိအိမ်ကထွက်လာတော့လေဟိုင်ဝေးလမ်းပေါ်မှာကုန်းကားတစ်စီးကိုကြော့တက်ရင်လူရောစိုက်ကယ်ပါကားအုပ်ထဲကိုရောက်သွားခဲ့တယ်လို့သိလိုက်ကြလို့ခရီးစဉ်ကိုမဆက်တော့ဘဲနဲ့စေယုံကိုလိုက်သွားကြပါတယ်။တငယ်ချင်းများစေယုံရောက်ချိန်မှာပန်းနုမှာအယားအယားကိုနှုတ်ဆက်သွားခဲ့ပြီးပျော်စရာဖြစ်မှဝမ်းနည်းစရာဖြစ်ကိုကူပြောင်းသွားတယ်။တငယ်ချင်းတစုလည်းဝမ်းနည်းစွာနဲ့ငိုကြွေးခဲ့ကြတယ်။ပန်းနုရဲ့နာရီကိုနှယောညာပါကူညီခဲ့ပြီးနှုတ်ဆက်ခဲ့ကြတယ်။အမြဲပျော်ရွှင်ရွှင်နေတတ်သူဟာသားများပြောပြီးတငယ်ချင်းများကိုပျော်စေခဲ့သူဖြစ်လို့လေမိုးပွင့်တို့ဝမ်းနည်းမဆုံးဘူး။ပြင်းဝင်ကိုသွားမယ်စီစဉ်များကိုလည်းဖြတ်လိုက်ကြတယ်။ထိုဖြစ်ဆိုဖြစ်ခဲ့ရတော့လေမိတိလာမလာလေတဲ့တငယ်ချင်းမေဝင်းဖြူတော့ကျန်တငယ်ချင်းများကအဲဝင်ပြတ်ခဲ့ဦး။နာယီကလာတွင်လက်လက်ခဲ့တဲ့အဲဝဲဖြူမှုကိုပန်းနုနာယီပြီးတဲ့အခါပြန်လည်ဖြည့်ပေးခဲ့ကြတယ်။ဘဲမှမသွားနိုင်ခဲ့ပေမဲ့လေမန္တလေးမြို့အနှံ့တော်လိုက်လံပို့ပေးဖြစ်ပါတယ်။မေဝင်းဖြူကဘဲမှလည်းမလေချင်းမိတိလာကိုသာပြန်တော့မယ်လို့ပြောပေမဲ့လေအကြာကြီးနေမှတခါဆုံးဖြစ်တာကြောင့်ပြီးမပြန်ပါဘူး။ရှားတဲ့လောက်နေပါလို့ဆွဲထားကြတယ်။ပန်းနုရက်လေညမှာတငယ်ချင်းတွေကျုံပြီးသွားကဖတ်ငိုကြတယ်။ဝိုင်လဲတောက်ထားကြလို့စိတ်လုံးကိုလို့ပို့ပြီးတော့ငုံမိပါတော့တယ်။အချိန်ကည၈နာရီထိုးကနေအချိန်အလုံးကဝမ်းနဲ့စိတ်ချငုံနေကြတော့လေစုလက်ဝင်မှာတော့တောင်းတောင်ကြီးရက်ကြည့်နေတယ်။ပြီးနောက်လေးတွဲအတန်နဲ့ပြောလာတယ်။ငါနင်တို့နားမှာရှိတယ်။ဆက်ဆကျင်တော့အလုံးကဂရုမပြုမိကြသေးဘူး။အတွေးကူစီနဲ့ပြောလိုက်ငုံလိုက်စုလက်ဝင်ကထက်ခါတလဲလဲပြောနေတဲ့အခါမှအားလုံးတတိထားကြည့်မိတယ်။နေဘာဖြစ်နေရလဲဆိုလဲ။အေးပြန်ချင်းမိလား။ဆိုလဲဝင်ကတငယ်ချင်းတွေကိုငေးကြည့်နေပြောတယ်။ငါပြုံးလို့သွားချင်တယ်။ငါတို့လည်းသွားချင်တာပေါ့ဟာ။ပန်းတို့မပါတော့မသွားတော့ဘူးလေဟာ။ငါပါတယ်လေအခုသွားကြမယ်။ဆိုလဲဝင်စကားကိုနားမလဲကြသေးဘူး။ငါပြောတာပန်းတို့ပြောတာ။ငါပန်းတို့ပါဟာ။ဆိုလဲစီခဏဝင်နေနေတာ။နင်တို့တငယ်ချင်းပန်းတို့ပါဟာ။ထူကာမှအားလုံးမျက်လုံးပြသွားကြတယ်။ဆိုလဲနေဘာရီလျှောက်ပြောနေရလဲ။အေးလေစိတ်ထိမ့်ပါရဲ့။လာလာတငယ်ချင်းစိတ်လျှော့ပါဟာ။ညမိုးမေဝင်းဖြူမိုးပွင့်ငါပန်းနုဆက်ပါစုလေခဏကိုရဲခဏဝင်နေတာငါပန်းနုပါညို့ကိုအရန်တတိယလိုပါဟာထိုကားတငယ်ချင်းများအလုံးထိတ်လန့်တကြားနဲ့နောက်ဆုံးပေးပုကတ်သွားကြတယ်ငါကိုမကြောက်ကြပါနဲ့ငါဘာမှမလုပ်ပါဘူးဟာပန်းနုတစ်ပြက်လဲစုလေကမျက်နှာလေးညှိုးငယ်ကပြောနေပါတယ်မိုးပွင့်တို့မှာထိတ်လန့်တာကတကြောင်တငယ်ချင်းပေါ်ခင်းတွေ့တာကတကြောင်အနှင်းငယ်မူးနေတာကတကြောင်ကြောင်အနားမကဲရဲပေမဲ့စူးဆိုင်ကြည့်နေမိကြတယ်ညို့ငါ့ကိုထားခဲ့ကြတယ်ငါမကားနောက်ကိုအပြေးလိုက်ခဲ့ရတာခွေးတွေကလည်းဝိုင်းဆွဲကြသေးတယ်ငါ့ကိုမထားကြပါနဲ့ဟာတငယ်ချင်းပန်းနုဆက်ပါနော်ငါပန်းနုပါဟာငါပြောတာနင်းတို့မကြကြလို့စုလက်စီခဏဝင်ပြီးပြောရတာနင်းဘလို့ဝင်လာလဲပန်းနုကခေါင်းလေးငုံသွားပြီငါစုလက်နှဖေးမှာရက်နေတာငါ့ကိုသူ့မြင်သွားတယ်သူကအံ့ဩပေးကြည့်နေတော့ငါကငါစကားခဏပြောချင်လို့ပြီးပြောမလားလို့မေးလိုက်တာသူကခေါင်းကြီးပြလာတယ်အဲ့ဒါနဲ့ငါဝင်လို့ရသွားတာပဲအလုံးကစုလက်ကိုသာငင်းကြည့်နေကြတယ်။ယုံတော်ဝက်မယုံတော်ဝက်နဲ့စဉ်းစားနေကြတယ်။ငါတို့ပြင်းဦးနဲ့သွားမယ်လေဟာ။ငါရမ်းသွားချင်နေရသွားရအောင်နော်။နော်ပါဟာ။ဘလို့သွားမှလဲဟာမိုးလဲချုံနေပြီအိမ်ကနေစိတ်ပူနေနေမယ်။ငါသွားချင်လို့ပါငါ့ကိုလိုက်ဖို့ပါဟာ။နောက်ဆိုရင်ဘယ်တော့မှသွားရမှာမဟုတ်ဘူး။စုလက်ကပြောရင်းနဲ့ငိုလာတယ်။အလုံးကလည်းမူးနေကြလို့သွားကြမယ်ဆိုပြီးတော့ကားနဲ့ထွက်လာကြတယ်။သွားရတဲ့အခါဘန်းတို့ပူကတ်နေတဲ့စုလက်မှပြောမဆုံးဘူး။ကားပေါ်မှာတချင်းအော်ဆိုရင်းနဲ့လိုက်ပါလာပါတယ်။မိုးပွင့်တို့ကတော့ပန်းနုကိုတတိယနေပြီးမူးလဲမူးနေပြီးတော့မကြောက်ကြတော့ဘူးထိုစဉ်တကားလုံးပေါ်ရဲ့အနန္တကိုရလာကြတယ်ဘာနန်ကြီးလဲဟာနန်းလိုက်တာ
ဟုတ်ပါအဲကောနာမနိုင်တော့ကားမှန်ဖွင့်မှာကားတကားမှန်ဖွင့်ပြီးတော့လည်းအနံ့ကပြောက်ကွယ်မသွားဘူးငါမခန့်နိုင်မှုဟာကားရက်ပြီးအန်ချင်လာပြီမေဝင်းဖြူကကားရက်ပြီးရင်ပြောလို့မိုးပွင့်လေလမ်းပေးချရက်ပေးလိုက်တယ်ကားလမ်းမပေါ်မှာတော့ကားရီမပြတ်ဘူးတစည်းပြီးတစည်းကားပြီးဖြစ်သွားကြတယ်ကားရက်တာနဲ့မေဝင်းဖြူကအမြန်စင်းကချုံများဘက်ကိုအန်ချပြလိုက်တယ်မြန်မိုးကမေဝင်းဖြူရဲ့ကြောကိုပုတ်ပေ
ကျွန်တော်တို့ကအောင်ကြီးကသူ့မကိုထမ်းကြည့်နေကြတာကိုမြင်တဲ့အခါမှာတော့မူရရိပ်ပင်ပျောက်သွားပြီးကားပေါ်မှာအဟင်းရင်ပြစ်စင်လိုက်တယ်။ဘာလဲဘာဖြစ်လို့လဲ။တရေရီတရေရီမူပွင့်နင်းပါရီပြောနေရလဲ။ကားပေါ်မှာတရေရီအများကြီးပဲမာချုပ်တယ်လုကြပါအောင်။မူပွင့်ကကြောင်းလန့်တကြအဟင်းရင်ကားနဲ့ဝေးရကိုပြေးထွက်သွားလို့မျက်မှောမှာအနောက်ကလိုက်ခေါ်ရတယ်။အန်ချလိုက်လို့နေရထိုင်ရတတ်တာသွားပြီးအမှုပြေ
ซูเล่มูปุ่นบาปิดาเลยซูเล่มาหนุ่งเงยตัวมีนาเนี่ยไม่เว้นผิวจีนี่เลยปู่เอเอ็นนั่นซูซูกาการเอาแขนมาท้องเงยทว่าลาโลไม่เว้นผิวเลยเอาดันลังสุดตัวมีเลยบ้านนั่นเลยฮะกูที่นั่งกามาพิอาบุยามูเอเดนสวยกว่าลาโลเช่นกันเช่นกันป้าลาเร่มูปุ่นมากาเอาแขนกูตามยังลงผิวจีนี่มีเลยพามันไม่ใช่บ่าวมูปุ่นเย่โฮมาผิวเนื้อซูเล่เราอีสิเว่มาหอบผิวเนื้อมีมูลามูปุ่นสกัดจ้าวยามูมากาเอาแขนกูที่ชาจีไรเด สุเลทายนี่พี่มาไม่มาเนี่ยเอาแต่ไปแต่เชื่อสิทายนี่จ้าบีตัวเย็นนั่งมาเราลุลิงอายเอามาก้าชินีเราโชคดีแล้วเนี่ยนายบารีเยี่ยมูเล่ก่อนหน้าเป็นจีตาบีรอไม่เว้นผิวกูจีไรเจ้าค่ะไม่เว้นผิวพี่มาแต่ก้าลองสับเป็นผิวนี่เด้อพอที่เดียวเนี่ยยันนับยองโชคที่พี่นี่เด้อรู้เดียวกันยันนี่จ้าบารีพอที่ก้าไม่เว้นผิวยันละกูแล้วเสียมาลุลุลเราบีเยี่ยมูกูแล้วนั่งจีนี่เด้อเยี่ยมูอะไรเงี้ยแต่บางโอเคบีพี่ถอดลาเลยตัวมันนั่งมาหม
ဒီနေ့မှာတော့စာရေးစင်စုလိုက်ပါတယ်။မိုးပွင့်ပေးမှာမိမတယောက်ထမင်းရင်ရှားဖြစ်အတူလိုက်ပြီးနေရင်တဟီးရင်ရာကိုတွေ့လိုက်ရှာလို့မျက်မိုးမှာထူးနေရမှာပဲမိလဲချသွားတယ်။၎င်းတို့ထံလိုက်ရန်မိဝင်းဖြူကလမ်းလိုက်စင်စုလဲကငါတငယ်ချင်းတွေကြောင့်တောက်မှန်ပါတယ်။သူတို့လည်းလိုက်ချင်နေဆိုလို့ခေါ်လာမိတယ်။ဘာဖြစ်ပြောနေရလဲဆိုလဲဟိုမှာမျက်မိုးဘာဖြစ်လဲမသိဘူးတွားကြည့်အောင်မှာကားပေါ်
တယ်။မိသည့်ကိစ္စဖြစ်နေမှမသိတော့လေ။ယခုချိန်နေကပုံမှန်မဟုတ်မှသူမရိပ်စားမိပါရဲ့။အင်္ဂါလဲစိတ်ပူကချက်ချင်းလိုက်လာကြမယ်ဆိုလို့ထိုနေရာမှာပဲစောင့်ရန်သူမဆုံးဖြတ်လိုက်ပါရဲ့။မိုးပွင်းကတော့အကြောက်လွန်နေလို့ကားစီကိုဘလို့မှခေါ်မရဘူး။မျက်မှုတတိယလာစီရဲ့တခုခုတော့သူမလှုပ်ဆောင်ရမယ်။ကားပေါ်မှာရေဘူးအပြေးကလေးတွားယူရင်းနဲ့ကားတော်ပါထုတ်ယူလိုက်တယ်။ဆုလဲငါ့ကိုလိုက်ကုန်လေမျက်မှုသိရအောင်။ဆုလဲကလိုက်စင်းလာတယ်။မြမိုးကိုကားတန်ဆွဲခေါ်တဲ့ကမိုးပွင့်ကအတန်းတားတော့တယ်။ငါတို့မလိုက်ဘူးကားပေါ်မှာတရေတွေဖြူရဲ့ငါတို့ကားတားပြီးအကူအညီတောင်းရအောင်။နင်းတို့ဘာတွေဖြစ်နေရလဲငါဘာမှအောင်မတွေ့တာ။နင်းတို့ပဲထိတ်တလန့်နဲ့ဖြစ်နေကြတာပဲဟာ။မြမိုးသတိရလာဖို့အရေးကြီးတယ်။မေဝင်းဖြူကပြပြောဆိုဆိုနဲ့ရေတံပူးမှရေကိုမြမိုးရဲ့မျက်နှာပေါ်လောင်းချလိုက်တယ်။မျက်နှာကိုတစ်ဖြက်ဖြက်ရိုက်ကခြေချောင်းနဲ့ချောင်းများကိုချိုးရင်အတင်းလုံလုံနေပါတယ်။မြမိုးလည်းသတိရတလို့လို့ပြန်ဖြစ်လာတယ်။မြမိုးငါပြောတာကြားလားထထအင်ကိုဖုန်းဆက်ထားရင်မကြောက်နဲ့ထငါရှိတယ်။မြမိုးလည်းတတိပြန်ရလာပြီလူလည်းထထိုင်လိုက်တယ်။ငါကြောက်တယ်တရေတွေပါလာတာ။ငါခေါ်လာမိလို့ပါဟာငါတောင်းပန်ပါတယ်။ဆုလဲကလေးတန်းတူးတူးနဲ့ပြောတယ်။ငါဘာတရေမှမတွေ့တာ။မေဝင်းဖြူမှာသူမမမြင်တဲ့အတွက်ကြောင့်ရောအခုလိုခရောင်ကတန်းများဖြစ်နေကြတဲ့အတွက်ကြောင့်ရောသူမပိုတတိရှိနေရင်လိုအပ်နေပြီလို့သိလိုက်တယ်။ဒါကြောင့်လဲသူမစိတ်ကိုတင်းငိမ့်စွာထားလိုက်တယ်။တငယ်ချင်းတွေပြောတယ်တစီတရေများပါလာတယ်ဆိုတဲ့ဇကားကကြောချမ်းမိတော့လေသူမပါစိတ်ကြောင်ကတန်းဖြစ်ရင်အကုန်ဒုက္ခရောက်ပြီလေမယ်ဒါကြောင့်အိမ်ကလူများမရောက်ခင်ချိန်ထိသူမတတိဝရိယနဲ့နေရန်ကိုကိုကိုပြန်တတိပေးနေရတယ်မြမိုးနဲ့မိုးပွင်းတို့နှစ်ယောက်မှတယောက်ကိုတယောက်ဖက်ငုံနေကြတယ်ကားနဲ့15ပေခန့်กว่าမှအနားမသိရကြဘူးသူမကတော့တခါတခါသပင်းမွေးများထောင်းတယ်လို့ဖြစ်လာပေမဲ့စိတ်တဲမီကားနဲ့သူမတို့နှစ်ယောက်တန်းကူးလူနေခဲ့တယ်စူးလေတယောက်သာကြားတဲ့နေရာမှာထိထိကျိကျနေခဲ့တယ်မေဝင်းဖြူကဖုန်းမြည်လာလို့ထုတ်ကင်လိုက်ပါတယ်နမနဲ့၃မိနစ်ခန့်နေပြီးတော့အိမ်မမိဘဆွေမျိုးများရောက်လာကြတော့မှဖြစ်လို့သူမအားတက်လာမိတယ်။မင်းမရောက်ကြပါစေဖရဖရ။သူမရေရွရင်ဆုလဲ့ကိုအမတ်မတင်တက်ချက်ကြည့်မြင်လိုက်တဲ့အခါဆုလဲ့ရဲ့ကိုယ်ထဲမှာပန်းနုရဲ့အရင်နဲ့သူမရဲ့မျက်နှာကိုအမတ်မတင်တွေ့လိုက်မိတယ်။သူမလည်းအံ့ဩစွာကြည့်နေရင်အသားညူညူနဲ့မျက်နှာတွေ့တဲ့ဆက်မှမရှိ၊မျက်တောင်တစ်ချက်မှပဲမခတ်တဲ့မိမတစ်ယောက်ကပန်းနုကိုရုတ်တရက်တွန်းဖယ်ပြရင်ဆုလဲ့ကိုယ်ထဲကိုဝင်သွားတာကိုမ
ညဝတင်တင်မြင်တွေ့လိုက်ရတယ်။ထိုမိမကစုလက်ရဲ့ကိုယ်ထဲမှာဝင်နေရင်မိဝင်းဖြူကိုကြောက်မက်ပွေကောက်အောင်စိုက်ကြည့်နေတယ်။ဗန်းနုမှာတော့မြည်တဲ့နေရာရောက်သွားတယ်လည်းမသိဘူး။လွန့်ထွက်သွားတယ်။ထိုချင်းရာကြောင့်စက်သေးသေးနေစဉ်ကားလမ်းဘေးကိုကားတစ်စီးလာရက်ကတမီးဖြူအတန်ကိုကောင်းစွာကြားသိလိုက်ပြီးတော့မိလဲကြသွားခဲ့တယ်။သူမတတိယလာတဲ့ကမနက်နှစ်နာရီသူမဘေးမှာမိဘများနဲ့မောင်နှမများစိတ်ပူစွာစောင့်နေကြတာကိုတွေ့လိုက်ရတယ်။သူမတိတာကစေယုံပေါ်မှာဆိုတဲ့အတိကတိနေတယ်။မနက်လင်းတဲ့ကစေယုံကဆင်းလာပြီးအိမ်ပြန်လာခဲ့တယ်။တငယ်ချင်းများကလည်းအိမ်မမိဘများကအတီးတီးလာခေါ်ပြန်သွားကြပြီလို့သိရတယ်။သူမတို့ကြောင့်ခဲ့ရတဲ့ကိစ္စကြောင့်တယောက်တည်းမလွတ်ကြတော့ပါဘူး။အပြင်ကိုသွားရင်အိမ်မတယောက်ယောက်ပါရတယ်။ထိုကိစ္စဖြစ်ပြီးတလခန့်ကြာအဖြစ်ပြက်များကိုသူမသိရတယ်။မေဝင်းဖြူမေလဲကြချင်းမိဘတွေရောက်လာလို့ကန်ကောင်းသွားခဲ့ရပါတယ်။မိဘစိတ်မျိုးများကထိုနေရာမှာအကုန်လုံးကိုခေါ်ပြန်လာကြတယ်။စုလေးကတော့မကောင်းဆိုးရွားပုကံနေလို့ဆရာပင်ဖိတ်ကအတော်ပင်မောင်းထုတ်ယူခဲ့ရတယ်လို့ကြားသိရတယ်။နောက်များမှစုလေးနဲ့ပြန်တွေ့တဲ့အခါပန်းနုကိုသူမြင်တဲ့ချိန်ကသူမတန်ပုကံရန်ခွင့်တောင်းရမှာမှင်သက်နေပြီလို့ခေါင်းညိမိခဲ့ကြောင်းဒီလိုလက်ခံမိတဲ့အတွက်ယခုလိုထိတ်လန့်ပွေဖြစ်ခဲ့ရကြောင်းပြောပြကတောင်းပန်နေ။တငယ်ချင်းများအလုံးယခုလိုအဖြစ်ကိုထပ်မံမဖြစ်လို့ကြားတယ်လို့ပန်းနုကိုလည်းကြွလို့ရဘဝကိုရောက်ရှိစေရန်ကုသိုလ်ပြုအမျှတန်းပေးဝေကြတယ်။ပန်းနုကတော့တငယ်ချင်းများကိုအိမ်မက်ပေးနေတော့မယ်။၎င်းတို့အတူညီစွာမတ်တက်ကြတဲ့အိမ်မက်မှာလဲပန်းနုကလာပြီးငါ့ကိုမထားကြပါနဲ့လို့မကြမကြလာပြောတယ်လို့မတ်တက်ကြတယ်လို့ဆိုတယ်။အိမ်မက်မတိုင်လဲအမျှပေးဝေဖြစ်လာကြတယ်။တငယ်ချင်းကိုချစ်ခင်လွန်ကြလို့၎င်းတို့အမြဲရေရွတ်ဖြစ်တာကပန်းနုရဲ့အမျှဆိုပြီးဖြစ်ပါတော့တယ်။ဆက်လက်ပြီးတော့နောက်ကြည့်မှန်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့မြို့မှာဦးဆန္ဒဆိုရင်မသိသူမရှိသလောက်ပဲ။ဘာဖြစ်လို့လဲဆိုတော့ तू ကမြို့မျက်နှာဖုံးတထည်ကြီးနောက်ပြီးသူကမယားနှစ်ယောက်ကိုတိန်ထဲထားပြီးပေါင်းသိမ်းခဲ့တာဗျ။ငွေရှိရလေဒီကိစ္စကိုလူတွေကရေးကြီးခွင့်ချက်လုပ်ပြီးတော့မပြောကြပါဘူး။မပြောကြတဲ့ပြင်သူမယားနှစ်ယောက်ဆိုဘဲတော့သားမျက်နှာပန်းကတဲလာတာ哦။မမကြီးမမလေးနဲ့သူတို့လာပြီဆိုရင်ပြပြဖားကြတဲ့သူတွေကဒူးနဲ့ဒေးရဲ။အလူမင်္ဂလာပွဲတွေဆိုရင်အယူသီးတက်တဲ့သူတချို့အရောင်းမယားနှစ်ယောက်ချမ်းရံပြီးပွဲတက်လာတဲ့ဥဆန္လာကိုနေရာထိုင်ခင်းပေးလို့ဥရဖားရပဲပြော။ဥဆန္လာကအဲ့လောက်ထိဩဇာတိတ်ကမှရှိတယ်။ရှိစွေမျိုးတွေကလူသုံးပုံတစ်ပုံလောက်ကဥဆန္နာလုပ်ငန်းနဲ့မလွတ်ကင်းကြတာပဲ哦ဥဆန္နာကစီးပွားရေးသမားပြပြလုပ်ငန်းလေးအမျိုးစုံနဲ့လုပ်ငန်းတော်တော်များများလည်းလက်ညှိုးထိုးမလွယ်ပဲစေးဆိုင်ဆိုလည်းသူအီလက်ထရောနစ်ပစ္စည်းဆိုင်ဆိုလည်းသူစံပွဲရုံစီဆက်ဆိုလည်းသူပဲအစ်ပက်ကားလိုင်းကြီးတစ်ခုလည်းပိုင်သေးတယ်ဗျတခြားလုပ်ငန်းတိတိမမွားတွေတော်တော်များများကြံသေးတယ်ဒီလိုလူကမယားနှစ်ယောက်ယူထားတာအဆန်းတော့မဟုတ်ဘူးဒါပေမဲ့မယားနှစ်ယောက်ကိုတိန်နေထားတာကတော့အဆန်းလို့ဆိုရမယ်မယက်ကြီးကအညာသူရိုးရိုးအေးကြီးအဝတ်တက်မစားတက်ဥဆန်လာနဲ့ရှာတဲ့သားသမီး၅ယောက်ကလည်းရှိတယ်။နောက်ယူတဲ့မယားကဥဆန်လာသမီးအလတ်မရဲ့တငင်ချင်းပြကဲဘလို့လောက်ပြီးတော့တိန်တိန်နေကြတယ်လည်းမပြောတတ်ဘူး။သူသမီးအလတ်မကတော့တငင်ချင်းကိုမိတွေးတော်ရပြီးဆိုကြတဲ့ကအင်းကထွက်သွားတာတစ်ခေါက်တလေတောင်ပြန်မလာတော့ဘူး။ဒါပေမဲ့မယက်ကြီးနဲ့ကျန်တဲ့သားသမီးတွေကတော့ဖာတိဖာတာဆက်နေနေကြတော့မယ်။မယားငယ်လေးကရုပ်ရည်သိမ့်မလာပါဘူး။ဥဆန်လာသမီးနဲ့တငင်ချင်းဆိုတော့အရွယ်ကတော့ပြောမနေပါနဲ့တော့။အဖေနဲ့သမီးရွယ်ဥဆန္လာကတမတမတ်တော်ကြတယ်အကြီးငယ်တန်းတူပဲပြောဆိုဆက်ဆံတာပဲမယားငယ်လေးမလို့ဖူးဖူးမှုတ်ထားမယ်မထင်နဲ့ဥဆန္လာတခွန်းဆိုရင်မယားငယ်လေးခမညာငိမ့်ကုတ်သွားရတာမယားငယ်နဲ့တားတယောက်ရတယ်အငယ်ကမွေးတဲ့ကလေးကိုမယက်ကြီးကထိမ့်ပေးတယ်ဗျာဒီလူရဲ့ကံလို့ပဲဆိုရမလားဒါပေမဲ့ဘလောက်ပဲချမ်းသာတာနောက်ဆုံးအချိန်မှာတော့အကုန်လုံးကိုစွန့်ရတာပါပဲဥဆန္လာကအသေးကင်စားနဲ့နောက်ဆုံးအချိန်ကိုစောင့်နေရပြီဆိုတာသိလဲသိရောကောင်းမေတော်ပြီဆိုတဲ့ဆရာဝန်နေစီကုတော်တာပဲသူလည်းဒီစည်းစိမ်တွေကိုပဲစွန့်လို့ချင်ပါမလဲကျွန်တော်တို့တော့သူ့လောက်မချမ်းသာပါဘူးအစွဲလေးတော့အနည်းနဲ့အများရှိကြစမြဲသူ့လိုအရာရာပြည့်စုံနေတဲ့သူမသေးချင်တာတော့အဆန်းတော့မဟုတ်ဘူးဒါပေမဲ့ယောဂတီပြီး3လလောက်နေတော့ဥဆန္ဒဆုံးပါသွားခဲ့ရတယ်လူတိုင်းကဒီလမ်းကိုသွားကြရမှာပဲဗျာကြားရတဲ့သတင်းကြောင့်စိတ်မကောင်းတော့ဖြစ်မိတယ်ဥဆန္ဒအတုဘကစီကားလိုက်တာဗျာသူနဲ့မကင်းရမကင်းကြောင်လူတွေမကောက်ဘူးတမျိုးလုံးကလူတော်တော်များများလည်းအာသုဘလိုက်ပို့ကြတယ်။သူအသက်ရှင်စင်ကဥဆန္လာကလူအပ်တဲ့သူတွေကိုအကူအညီပေးခဲ့ဘူးလို့ထင်တယ်။တခြားတတိတွေနဲ့တော့မတူဘူး။အဲ့ဒါလို့စေတနာကောင်းတယ်သူဗျ။ဒါကြောင့်မလို့လေသူအာသုဘကစီကားနေရဖြစ်မယ်လို့ကျွန်တော်ကောက်ချက်ချမိတယ်။အဲ့ဒါနဲ့ကျွန်တော်နဲ့ဘလို့ပတ်သက်လာရတလဲဆိုတာဇလန်းကကိုမှစမှာဥဆန္လာလည်းဆုံးရောမယက်ကြီးနဲ့မယက်ငယ်ကတိုက်ပွဲတွေစပြီပေါ့ဗျာ။နောက်ဆုံးတော့သူတို့တင့်မြတ်နေတာငွေကြောင့်ပဲ哦။တမီးအလက်မကလည်းပြင်ရောက်လာပြီ။မယံငယ်လေးကိုအိမ်မောကနေဆွဲချပါလေရောမယံငယ်ကလည်းစမသိဘူးရဲခေါ်ပြီးကိုတိလက်ရောက်ရိုက်နှက်မှုဘာညာမှုပေါ့တရားဆွဲပါရောမယက်ကြီးနဲ့မွေးတဲ့သမီးတွေကလည်းအခုမှပါဝါတွေပြလာတာပေါ့
ဒါပေမဲ့ထူးဆန်းတာကမယက်ကြီးကမယံငယ်လေးကမွေးတဲ့ကလေးကိုတော့တန်ရုံးစင်တွေ့နေရပဲကလေးကိုမပေးချင်ဘူးဖြစ်ရောမယံငယ်ကလေးကလည်းသူ့သားကိုမပေးနိုင်ဘူးဟုတ်တော့လေဟုတ်တယ်ဘသူမှကုသသမီးကိုပေးချင်မှမလဲနောက်ဆုံးဘလို့ညှိနှိုင်းလိုက်ကြလဲမသိဘူးမယံငယ်လေးလည်းရာတင်ရထိုက်တာခွဲပေးပြီးတော့ကလေးကိုတပတ်တည်းရဲ့အိမ်မှာခေါ်ထားဖို့သဘောတူလိုက်ကြတယ်အဲ့ဒါနဲ့ပဲကလေးကိုကြိုးပိုးဖို့အတွက်ကျွန်တော်ဒရိုက်ဘာအလုပ်ခန့်လိုက်တာပါပဲကျွန်တော်လည်းတက်တာတဲ့အလုပ်လေးဖြစ်လာစားလည်းမစိုးဆိုတော့အချိန်ဆွဲမနေတော့ပဲအလုပ်ဝင်လုပ်လိုက်တယ်။ကျွန်တော်အလုပ်ဝင်နေနေကကလေးမကြိုရသေးဘူး။ရက်မရောက်သေးလို့စောင့်နေရသေးတယ်။သူတို့ကလေးခေါ်မယ်ရက်ကတောက်ကြညတရက်ပဲ။တောက်ကြနေညနေလဲရောက်ရောသွားကြိုရတာပေါ့။မရက်ငယ်နေတဲ့အိမ်ကသူတို့အိမ်ကတောင်စွန်နဲ့မြောင်စွန်။ကျွန်တော်အိမ်မသိလို့မရက်ကြီးကလိုက်ပြပေးတယ်။အိမ်ရှိရောက်တဲ့ကမယားကြီးကကားပေါ်ကစောင့်နေရဗျ။ကျွန်တော်ကအိမ်ထဲဝင်ပြီးကလေးကိုသွားခေါ်ခိုင်းတာ။ကျွန်တော်လည်းခက်လန့်လန့်ရဲ။အိမ်ထဲဝင်သွားတော့မယားငယ်လေးကသူ့သားကိုကျွန်တော်နဲ့ထည့်ပေးလာတယ်။သူလည်းအိရှိထွက်မပေါ်ကျွန်တော်ထင်မျက်နှာချင်းမဆိုင်ခြင်းကြောင့်ထင်ပါတယ်ကလေးလေးကဝါလုံးလုံးလေးနဲ့ချက်စရာကောင်းလေးပဲဗျတော်လဲတော်တယ်ဦးစံလာနဲ့ရုပ်တတော်လေးစင်းနေကလေးခေါ်လာတော့မယက်ကြီးကတားရီတားရီဆိုပြီးချက်လိုက်တာဗျသူ့ကိုကြည့်ပြီးကျွန်ုပ်ဖြစ်စိတ်တော်မကောင်းဖြစ်မိတယ်ဘယ်နဲ့မယက်ငယ်ကလေးကိုအခုလိုသူ့သားရင်းလိုမျိုးချက်နေတာတော်ရုံမြစ်တာတော့မဟုတ်ဘူးကလေးကလည်းသူ့အမေလိုချက်ရှာတယ်မယက်ကြီးရင်ခွင်ထဲမှာချွဲနှွဲလို့ကလေးကိုအိမ်ပို့ပေးပြီးတာနဲ့ကျွန်တော်ကိုအလုပ်ဆင်းလို့ရပြီလို့ခွင့်ပြုတော့အိမ်ပြန်လာခဲ့တာပေါ့ဒါပေမဲ့စိတ်ထဲကဒီကိစ္စကိုတွေးတွေးမိနေတော့ဗျကလေးကိုမွေးကလေးကထိန်းခဲရလို့တယောစင်တွေကြီးတာများလားမိမတွေရဲ့မိခင်စေးကြောက်လားကျွန်တော်ဝေခွဲမရခဲ့ဘူးနောက်တနေ့6နိုင်ခွဲလောက်ရောက်တော့ကလေးကိုကျွန်တော်ပြန်ပို့ရတယ်အိမ်သားတွေလည်းတယောက်မှမလိုက်ကြဘူးကျွန်တော်နဲ့ကလေးပဲရှိတယ်ကျွန်တော်လည်းကားကိုဖြည်းဖြည်းလေးမောင်းရင်ကလေးနဲ့ရင်းနှီးအောင်ကြိုးစားခဲ့တယ်ဒီကောင်လေးကနည်းနည်းရမဟုတ်ဘူးလေမယက်ကြီးကတော့ဖူးဖူးမှုတ်ထားရဲကလေးလမ်းမှာသူကလည်းသူမြင်တယ်မြမသိတာရှင်ကျွန်တော်မေးတယ်ခဏလေးနဲ့သူနဲ့ကျွန်တော်ရင်းနှီးသွားခဲ့ကြတယ်ဒါပေမဲ့လမ်းတစ်ဝက်လည်းရောက်ရောကားကစီကုံသွားရောကားစီထဲဝင်မိနေခဲ့တာဒုက္ခရောက်တာပေါ့ဗျာအနီးနားပတ်ဝန်းကျင်ကိုကြည့်လိုက်တော့စီဆိုင်တစ်ဆိုင်မှမရှိဘူးစိတ်ပူနေကြမှာဆိုလို့အိမ်ကိုဖုန်းဆက်လိုက်တော့မယက်ကြီးကလာဖို့ခိုင်းမယ်ခဏစောင့်ဆိုလို့ကျွန်တော်လည်းကားပေါ်ကိုပြန်ဝင်ထိုင်လိုက်တယ်နောက်ကြည့်မှန်ကိုအမှတ်မတင်တစ်ချက်ကြည့်လိုက်မိတာညမမောင်တဲမှာရုတ်တရက်တွေ့လိုက်ရတာကားနောက်ခန်းထဲမှာဥစံလာတောင်းတောင်းကြီးထိုင်ပြီးတော့လိုက်ပါလာတာပဲကျွန်တော်အမြင်မှားတာများလားဆိုပြီးကြောက်ကြောက်နဲ့အမြင်နောက်လှည့်ကြည့်လိုက်တယ်ကလေးကရုပ်နဲ့စော့နေတာဘာမှမမရှိဘူးကားမှန်ကိုပြန်ကြည့်လိုက်တော့ကလေးရဲ့ဘေးမှာထိုင်နေတဲ့ဥစံလာကိုထပ်တွေ့ပြန်ရောအဲ့ဒီအချိန်ကျွန်တော်ခေါင်းနှပန်းကြီးသွားပြီးတော့ဇပွေမွေးတွေထောင်းတက်သွားတာအဟုတ်ဇောကြီးတွေကလည်းပြန်ကြောလဲချမ်းသွားမိတယ်ဘလောက်တောင်ကြောက်တလဲဆိုတော့ပြောမပြတတ်အောင်ပါပဲထပ်ပြေးမယ်ဆိုလဲမဟုတ်ဗျာကလေးကကျွန်တော်တောင်းဝင်လေတခုခုဆိုရင်ကျွန်တော်ခေါင်းခံရမှာနောက်ကြည့်မှန်ကိုမျက်နှာလွှဲပြီးအသက်ရှုမှန်အောင်ရှုနေရတယ်။နောက်ကြည့်မှန်ကိုလုံးဝမကြည့်ရတော့ဘူး။15မိနစ်လောက်နေတော့အိမ်ကကားတစ်စီးရောက်လာတဲ့အခါကားပေါ်ကနေအမြန်ဆင်းပြေးရတော့တာပဲ။ဦးစံလာသားကတက်စီပုံကြီးကားနောက်ခန်းကနေထုတ်ပြီးစီလာဖြည့်ကူပေးတယ်။ကျွန်တော်ဘဲကစပြောမှမသိဘူး။သူ့ဖေမကြွပဲကားနောက်ခန်းမှာပါလာတယ်လို့ပြောရင်လည်းကြိုက်မှာမဟုတ်ဘူးလေ။ကားပေါ်လည်းပြန်မဝင်ရဲလို့စီဖြည့်တာလုပ်ကူရင်စကားစာရှာနေတုန်းစီဖြည့်ပေးပြီးသူကပြန်မို့ကားဘက်ကိုသွားနေပြီ။ကျွန်တော်လည်းနောက်ဆုံးအလုပ်ပြုတ်ချင်လဲပြုတ်တော့ပြောမှဖြစ်မယ်ဆိုပြီးကိုမျိုးနိုင်ကျွန်တော်ပြောစရာလည်းရှိလို့ပြောဘာပြောမှလဲဟိုကျွန်တော်ကားမမောင်းရဲ့လို့ဖြစ်နိုင်အခုကားနဲ့လဲမောင်းလို့ရမလားဗျာဟာမင်းကလေးကိုပို့ဖို့ကားတက်တက်ပေးထားလေကွာငါကောက်ငါဘာလို့ပေးရမှာလဲကျွန်တော်တွေ့လိုက်တယ်ဦးလေးကကားနောက်ခံထဲမှာထိုင်လိုက်လာတာကျွန်တော်ထင်တာကကျွန်တော်ကိုဒေါသတကြီးနဲ့ရန်လုံးတော်မယ်လို့ထင်လိုက်တာကျွန်တော်စကားကြောင့်ကိုမျိုးနိုင်ကကားနောက်ခံကိုတစ်ချက်လှန့်ကြည့်လိုက်တယ်ပြီးတော့သူ့သားကိုစိတ်မချလို့နေမှာမြန်မြန်သာပြန်ပို့လိုက်ကွာဗျာကိုမျိုးနိုင်လည်းတွေ့လိုက်တာလားကိုမျိုးနိုင်ကကျွန်တော်ကိုလှည့်ကြည့်လာတယ်မျက်နှာသိပ်မကောင်းဘူးအဖေကသူ့သားကိုစိတ်မချအောင်ကွာငါတို့တော့ခဏခဏတွေ့လို့ရိုးသွားပါပြီဘာမှမကြောက်နဲ့မင်းကဘာမှမလုပ်ဘူးစိတ်ချသူ့စကားကြောင့်ကျွန်တော်ပူကြောက်သွားမိတယ်ဥစံလာမကြက်ဘူးဆိုတာသိချသွားပြီလေကျွန်တော်မမောင်းရဲဘူးဆိုတော့သူကအနောက်ကလိုက်မောင်းကူပေးမယ်ဆိုပြီးတော့ပြောလာတော့လေကြောက်ကြောက်နေပဲစက်မောင်းရတော့တာပေါ့ကလေးရဲ့အိမ်ရောက်တဲ့အခါသူ့မိကပြန်မထွက်ဆောင်နေတယ်အပြန်ပို့တာနောက်ကျလို့ဆိုပြီးစိတ်နှက်ပုံမရဘူးကျွန်တော်လည်းဘာမှမပြောရဲဘူးကားပေါ်လေးတက်ရမှလန့်နေတယ်အခုဆိုရင်ကျွန်တော်တယောက်တည်းပြန်ရတော့မှာလေကလေးကလက်ကလေးပြပြီးကျွန်တော်ကိုနှုတ်ဆက်ရင်းနဲ့သူ့မိနှာကိုလိုက်ဝင်သွားတယ်ဗျချက်မီးအောင်နဲ့ကျွန်တော်မြင်နေရတာကကလေးရဲ့နောက်မှာဥစံလှကလှုပ်လှုပ်နှုတ်နှုတ်နဲ့လိုက်ဝင်သွားတယ်ဆိုတာပါပဲမျက်စိနဲ့တက်အမြင်ရတာမလို့ကားပေါ်မရှိတော့တာလည်းသိရောအမြန်မောင်းပြန်မိတော့တာပဲလမ်းကွေးမှာစောင့်နေတဲ့ကိုမျိုးနိုင်ကသူ့နောက်လိုက်ခဲဆိုလို့လိုက်မောင်းသွားရတယ်အဖေဆိုင်ကိုခေါ်တော့ပြီးကျွန်တော်ရှင်းပြတယ်။ကျွန်တော်အလုပ်ထွက်မှာဆိုလို့အခုလိုရှင်းပြမယ်ရှိမိတယ်။သူတို့လိုလူကုန်ထန်တွေကသတင်းပေါက်ကြမှာစိုးတာကိုဗျ။
老太路太太表呢，他听俺婆婆知道没哩？他将这老个拉萨都被别困伊里背了，打被包边。过庙内表边人家乌山了哈，都打俺爷从东昂吃的嘞。阿姑妈阿达俺呢约个哩个，路老干嘛？他个呀嘛谁没票杀个不？他将地上被断了没叫奶奶挨骂对对你呀喽？没有几个了挨骂被个嘞，都打少少婆。那送给个人家个地当个地的嘞，没有几个嘞都来包起来个哩来片，但有人来片。乌山拉个个地来被他了，没有挨个哩个靠每部提送片开嘞。没有挨个嘞个哩个吃家门地了张片被，啥的面工具了啦？都压在那头不被被了的白的卡，个哩靠关个啥熬你又该家嘞？把张来说了乌山拉问人个挨骂绵绵的压了喂，个哩哩些都问人来谁查被了接了倒霉了，没有几个用钱的嘞。阿姑正闹对的路喂，都打那么细细的了哦，没有几个没有挨个的卡的卡，人家压的嘞。都说前前啊，明天前三没有蒙地多加被没，乌山拉那个哩也担忧成长，没白得钱没白得你压嘞。这那我们脚步踏在表皮拉萨的土皮旁边，格里脚步特别的也被楼下妈妈路，这那也对嘛的家楼楼来困表旁的路表嘞，阿楼家这那我着困大皮没，困那家面对起来乌山拉个边面要米来看，脚都来动拉米嘞，这那地楼个在楼顶的拉脱下嘛那么松片难的哟，楼楼在了公园内家，都搞都忙变大皮，这那条腿搞到干皮了，干皮嘛也难米嘞，我家跟表皮忙拉了没？这家里有这种问题没没问题呢不？乌山拉古他对于这种八路也没那么地道，他被没找一条万一个不看你的不往里面那边，这种家伙虽跟你特别高山头来的，被罗马脑筋们搞么起米不？各个国的地不一样不？脑筋们讲这种的没路阿多吧好哩，十来辈隔离的也来对上钱，龙哥的真的叫那那泥巴老家，这种肉没打住啊，年年讲些嘛你个嘞，年年讲些说啥好人客家拉对头啊？你来他妈的苏维比罗，你听见的你阿婆，阿拉哥张彪比罗，明天公路转哪样？阿姑在马路石龙街路边来看我你家呗。明天公路弄走你路，明天公路苏来没边？阿里家干嘛？你家来都是要带一笔生意的边？他家因为爷奶奶离瑞呢，大人说我会马的农民阿嘞，大人说路太没劲了，难个带离瑞。阿里家干嘛？你家来说因，这农民打住钱那个都不包老爸呗，我厂里的钱来撇。这弄完了，老家妹妹也来没少。每晚那八个来偏家谁在瑞里？这弄忙那妈讲俺要，这弄个打了包，阿妈集中个十九袋。这呢忙那妈瑞个老山里家人包边，我说么包文贵里呢，民工里爸妈一眼里家人包。俺人应该没一节被俺在不来着接嘞，应该太阳阴里，阴时妈妈基本就这边洗嘞，不基本俺前屋那妈洗啊喏。这弄如忙那妈瑞，人里人前呢最家里的。阿舅爷瞧对过，阿来家来接你家，阿爷得来片，阿老来阿你家咯，阿爷老对过是老家嘞。这那如果老大生意那片，阿等阿老在家嘞，阿爷那城里单身男我为谁承担呢呗？阿里阿我表妹咯，特别老着，意思是吧呗？特别来着来又是两个啥好啥呗？把他毛总中央人家，这那阿妹，阿妹家没那李奶奶他嘞，人家在培养些苦逼人呢，他们有他得了不？人家真的他们来生来做呗？我那啥啥被摘皮来擦呗，比如你要打偏家谁在里泼木多家嘞？阿里们那个阿妹们那面拿得钱，哎那皮马在可能那身内学高里的阿哥，手底也对来下巴嘞。阿妹嘞是为是话呢，格里的阿叔罗是这个叫做叫门的有他皮没，不鲁妈妈偏难不嘞？我那李奶奶都面爱玩呢，皮阿格里也叫你妈嘞，他那阿里高里那个来接的，不鲁妈下面对了。老师还留住阿来明年要的介绍，明明表表被他给来的，哪来咋拉拉搞咯？这老年爱怎讲？伢姑奶了阿边阿边拉拉，阿些么基本不阿里讲哩等你阿面哟，阿爷讲阿哩不是个奥拉不？嘿，阿边么么等你来家没生？都奥来等我阿伢留来讲家来的，阿哪里来把撇家来所谓托起家嘞？阿爷讲阿边么么几位表你懂没？都今年你阿个么几阿爸妈个么对哦？都要在自家里表你大伯对嘞？阿皮个，跑去烧锅呢嘞！米罗阿皮摸了牛头皮皮，我讲你面子薄得你牛皮啊！表妹呀，苏妹呀那边，皮我个里来没丢，我好大的表妹呢，应该问了。阿皮个可问皮皮阿生啊，到多也有算啦嘞。比如阿爷刚刚我得皮皮帮你做啦，阿里天真我来爸妈拿么来丢，伢生的奶酪要多，公侬阿毛家呢家皮，真我得要得半夜来路，那皮的家伙大里皮皮，应当把骨头拉开嘞。哎，那的家伙来说来要表扬自己，这那不过个里的个夸西哪里边？
ပြီးတော့ကျွန်တော်မျက်စိနှစ်ဖက်ကိုအေးဆက်ဆက်နဲ့ပိတ်ထားသေးတယ်။ကျွန်တော်တအားလန့်သွားလို့အော်ပေမဲ့အတန်းကဘလို့မှထွက်မလာခဲ့ဘူး။လူကလည်းရုံရင်ကန်ရင်လည်းအဲ့ဒီကလေးကိုဆွဲချလိုက်ပေးမယ်။ကလေးကအရွယ်နဲ့မမြအောင်အာကောင်လွန်းနေရဲ့ဗျ။ဘလို့ပဲဆွဲချချကောက်ကက်ပြီးဂုံးပိုးကိုခွာစည်းထားတာပဲ။ပြီးတော့တခက်ခက်နဲ့ရည်နေသေးတယ်။ကျွန်တော်ဘလောက်တောင်ထိတ်လန့်မိတယ်လဲဆိုတာစိုးပွားရမရှိတော့ဘူး။စိတ်ထဲမှာလည်းခံစားမိနေတယ်။ဒါလူမဟုတ်ဘူးပေါ့။အဲ့ဒါနဲ့တက်တမြမှတ်တမြဖျားစာတွေကိုရွတ်စုံနေပါတယ်။ရွှေရင်းနဲ့ငင်းငင်းလေးပဲရက်နေလိုက်တယ်။၅မိနစ်လောက်ကြာတော့အဲ့ဒီကလေးကအိမ်ခါမိုးဘက်ကိုခုံတက်သွားတော့တယ်။သူ့သွားတာနဲ့ကျွန်တော်လည်းအိမ်ထဲပြေးဝင်တော့တာပဲ။ဘိုက်နာတာတော့ဘေးပြကုန်လည်းမသိတော့ဘူး။အိမ်ထဲရောက်တာနဲ့နောက်ပြီးတကားကိုအမြန်ဆွဲပိတ်ရင်ပါဇက်ကလည်းအတန်ထွက်အောင်ကြည့်တယ်။တဖြည်းဖြည်းအတန်ပြန်ထွက်လာတာနဲ့အတကုံအော်ဟစ်မိတော့တာပဲ။ကျွန်တော်အော်တန်ကြာတော့အမေကအခန်းထဲကပြေးထွက်လာတာပေါ့။တိမ်လုံးလေးနိုးလာပြီးအခန်းထဲကထွက်လာကြတယ်။ကျွန်တော်လဲတကားနာကပြေးလာတော့အင်းကလူတွေကဘာဖြစ်တာလဲမေးကြတယ်။တတော်နဲ့ပြန်မပြောနိုင်ဘူး။လူကလဲမောနေတာ။ခဏနာပြီးမှဖြစ်ပျက်တွေပြောပြတော့တိမ်လုံးလဲလန့်ကြတာပေါ့။အဲဒီကောင်လေးကိုကျွန်တော်အပြင်အမေနဲ့အငယ်ကောင်လဲတွေ့ဘူးတယ်လေ။မတွေ့ဘူးတဲ့သူတွေကမတွေ့ကြသေးပေမဲ့သူတို့လဲလန့်နေကြတာပဲ။ဒါနဲ့မိသားစုတွေစုထိုင်ပြီးတိုင်ပင်ကြတာပေါ့။ဒီကိစ္စဘယ်လိုလုပ်ကြမလဲဆိုတာ။ကျွန်တော်တို့အင်္ဂါငွေကြီးချို့တဲ့တဲ့သူများတွေလို့အလုဒါနလုပ်ပေးအမျှဝေပေးဖို့တတော်မလွယ်တဲ့ကိစ္စဗျ။အိမ်မှာစံတောင်ပြင်းနေဝယ်စားရတာအသားဟင်းဆိုတာဝေးဝေးမှတခါချက်နိုင်နာရဲ့လူဝဲပစ္စည်းအစုံလင်းနဲ့ဖုံးကြီးပင်တရားနာဖို့ကငွေမှမရှိရဗျာဘလို့မှမဖြစ်နိုင်ပါဘူးအဖေကတော့ဒီတိုင်းလေးစက်နေမယ်ပေါ့အမေကတော့အများကြီးမတက်နိုင်ပေမဲ့ဖုံးကြီးတစ်ပါးလောက်စုံစားပင်ပြီးအမြလေးဝေးရအောင်လို့ဆိုတယ်လူရင်တော့အမေနှက်ကလေးထုခွဲရောင်းချပြီးတော့လှုပ်လိုက်မယ်တဲ့ကျွန်တော်တို့မောင်နှမတွေကဒင်းကလေးကိုအမှုန့်ကြိတ်ချင်တာပဲအစင်မပြေရတဲ့ကြားတဲ့သူ့ကြောင့်အလုံးရှုပ်ရတယ်ဆိုပြီးတော်တော်မောင်းခဲ့ကြတယ်နောက်ဆုံးခဏစောင့်ကြည့်ကြဖို့ဆုံးဖြတ်လိုက်တယ်။အမြလေးပေးပြီးတော့နေလို့ရတဲ့လောက်ဆက်နေကြဖို့ပေါ့ဗျာ။နောက်နှစ်ရက်လောက်နေတော့အငဲကောင်ကထက်တွေ့ပြန်ရော။သူ့ကိုနောက်ကနေလိုက်ဆွဲတာ။အရေးတတမမြင်ရပေမဲ့အစွဲခံရတာကတော့အသေးချပဲ။အိမ်ကလူတွေအကုန်လုံးသူမချဘူး။အမေရဲ့ကျွန်တော်ရဲ့အငဲကောင်ရဲ့309ပဲချောင်းနေတာ။တလက်လောက်ကြာလာတော့ကျွန်တော်လည်းတီးမခံလာနိုင်တော့ဘူး။ကြောက်စိတ်ကနေဒေါသစိတ်ဖြစ်လာပြီ။အဲ့ဒါနဲ့ကျွန်တော်ဆုံးဖြတ်လိုက်တယ်။ညနေခင်းမကြီးပင်လာသွားပြီးတူတူလေးပြောလိုက်တယ်။ဘာဖြစ်ချင်တာလဲဘာလို့ပြရမှာလဲဆိုပြီးတော့ပြောမိတယ်ညရောက်တော့ပြောမိတာမှားပြီလားလို့တွေးမိရင်ခေါင်းနှပန်းကြီးလာတယ်တေချာနာကတော့အနည်းနဲ့အမြန်ကျွန်တော်သူ့ကိုတွေ့ရတော့မယ်ဆိုတာပါပဲနောက်ဆုံးဖြစ်ချင်ရဖြစ်ဆိုပြီးအိပ်ပြက်လိုက်တယ်ကျွန်တော်အိမ်မက်မက်တယ်အဲ့ဒီကောင်လေးနဲ့ကျွန်တော်မကြီးပင်အောင်မထိုင်နေကြတယ်ကောင်လေးကပြောတယ်သူမကြီးပင်ပေါ်ကပြုတ်ကြပြီတေရတာတဲ့အိမ်မက်ထဲမှာတော့ကျွန်တော်သူ့ကိုစကားပြောလို့မရခဲ့ဘူးသူပြောတာပဲနားထောင်ခဲ့ရတယ်သူကဆက်ပြောတယ်သူ့အမေကိုတွေ့ချင်နေတယ်အမေကိုရှာပေးပါလို့ပြောတယ်။ခက်တော့ခက်သား။သူ့အမေဘသူမှကျွန်တော်ပဲသိမှလဲ။ तू ဟာသူ့အမေနာမည်ကိုပြောတယ်ဒေါ်ချိုကြီးတဲ့။သူ့အမေကိုခေါ်လာပြီးရင်ကျွန်တော်တို့ကိုမနှောက်ယှက်တော့ဘူးလို့ခတိပေးတယ်ဗျာ။အဲ့ဒါလို့မှတ်ပြီးတော့လန့်နိုးလာတယ်။ကျွန်တော်လည်းရင်တတိန်တိန်တုံနေရတော့အမှန်ပဲ။အခန်းထဲကနေထထွက်လာပြီးထရန်ချားကမကြီးပင်ဘတ်ချောင်းကျင်းလိုက်တော့အရိကောင်လေးကမကြီးပင်အောက်မှာယှက်ပြီးကျွန်တော်ကိုကြည့်နေတာကိုတွေ့လိုက်ရပါတော့တယ်။ကျွန်တော်လည်းဖယ်ပြောကောင်းမလဲ။အခန်းထဲဝင်ပြေးပြီးတော့ဆောင်းကိုခေါင်းမေးခြုံလိုက်ရတယ်။ဆက်လဲအိတ်လို့မရတော့ဘူး။အပြင်ကအတန်းကိုပဲနားဆွဲမိနေတာ။ဘာမှတော့ဆက်ချမလာပါဘူး။လေးနာရီအမေထလာတော့အမေလည်းတယောက်တည်းမထရဲဘူး။အဖေပါခေါ်တယ်။အဖေနဲ့အမေကိုအိမ်မက်ချောင်းနဲ့ကျွန်တော်မျက်နှာတွေပြောပြတာပေါ့။သူ့အမေနာမည်ဟုတ်မဟုတ်ကမသိနိုင်ဘူးလေ။အဖေနဲ့အမေကတော့မေးမြန်းပေးကြည့်မယ်လို့ပြောပြီးအဲ့ဒီကိစ္စဖြစ်ပြီးကလေးတရက်ကကျွန်တော်ကိုဥတီပြီးခြောက်တော်တာပဲ။ကျွန်တော်မှအိမ်မှာရှိရချင်းဆိုရင်တယောက်တည်းမနေရဲဘူး။အမကဆက်ဆိုင်မှာဆက်ချုပ်တော့မနက်ဆိုအလုတ်သွားပြီးတော့အကိုလက်တယောက်ကလည်းအိမ်မကပ်ဘူးအငယ်မနဲ့အငယ်ကောင်ကလည်းအပြင်းမဲ့ထွက်နေကြတာသူတို့လည်းအလုတ်အမြန်ရအောင်ရှာနေကြတာဆိုတော့မပြောတာဘူးပေါ့ကျွန်တော်တယောက်တည်းရောင်းလေလေအိမ်မှာကြံနေမြဲပဲအခုတော့အိမ်မကပ်တော့ဘူးအချောင်းရှာပြီးအပြင်းထွက်နေရတယ်တညကလည်းအမိပြောပြတာမကြီးပင်နာမှာအဲ့ဒီကလေးကရက်နေရင်အရက်ကြီးကတဖြည်းဖြည်းနဲ့ရှိရှိလာတာများမကြီးပင်ကိုတော့ကြော်သွားတဲ့ဗျာကလေးတရဲက6လေးအိမ်ကလူတွေမနေရကြလေပေါ့မကြောက်အိမ်မထဲမှာပြောခဲ့တဲ့စကားကိုသိခဲ့ရတယ်။သူ့မိကလည်းချူချူတက်တက်ထိတ်ကပါပဲ။နမေအပြည့်စုံကဒေါ်ချူကြီးအေး။နမေကသာချူကြီးအေး။လူကနှုတ်ကြမ်းသလားမမေးနဲ့။အားကျန်းရှာကျန်းရင်သူ့သားမချွတ်ဘူးဆိုတာကိုပြောပြဖို့တော်တော်မလွယ်ဘူး။မထင်ရင်လူရှိသူရှိလဲအော်ဆဲတာ။သူလဲအိမ်ငားနေတာ။သူ့သားမကြီးပင်ပေါ်တက်ဆော့ပြီးတော့အပင်ပွားပြုတ်ကြဆုံးသွားတာပါ။ပြီးတော့အိမ်ပြောင်းသွားတယ်။အခုလဲမျက်နှာကုန်းမှာပဲငားနေတာ။အမေကတော့သူ့နဲ့ရင်းနှီးရတဲ့သူကိုအကူအညီတောင်းပြီးတော့ပြောခိုင်းလိုက်တယ်။နောက်နှစ်ရက်လောက်နေတော့ဒေါ်ချိုအေးအိမ်ရောက်လာပြီးကျွန်တော်တို့ကိုပြောသွားတာပြရစရာမရှိဘူး။သူ့သားကိုအကြောင်းပြပြီးတိတ်ခါချရတဲ့သူ့သားကကောင်းရမွန်ရရောက်နေပြီဆိုပဲ
นั่นก็ทับอยู่ในยาสวยไม่รู้ป่าดีเลยจนรู้เลยพี่มีพี่มาบ้างที่รู้สัญญาเนี่ยเป็นแต่มีนะตัวเส้นใหญ่เลยอภินันมีอะไรสักที่มันกันเจ้าเนี่ยตาจอมจอดตีเจงง่ายมาแต่ยาลายลูกพี่มีอะไรเด้ดอช่วยเอี้ยก้าวจีเนี่ยผมไม่ยาวมาจีมาเช่นเนี่ยเชียวพี่พี่อันตัวเราเว้ยจนเราเลยมาจีเป็นหน้ากูทัดตัวพี่มีเลยเนี่ยมีตัวเจนเต๋อสูรุขอลาพี่พี่เนี่ยก็ที่ไอ้ใจทำมันเอาเช่นเนี่ยลูกพี่อะไรเด้ทุกอย่างทุกเรื่องอะไร
ลิงอ่ะล่าเล่าหนีรออากูอันเล่นในจันทร์อันเล่าอย่างต่อเลยอเมริกาที่เกลี้ยกูอันลู่เล่เล่าไปจันทร์สุดรอจันทร์ย่าเร็ปจะมองส่งลาซาลิอยู่ตัวจ้วยอันลู่เล่าใจเจตันในตะลาวเลยเทลูไปไล่เจอันลู่เล่กับอาจารย์ชงลีไปบอกพงจีต้องมาเป็นมีรอไอ้นี่จันทร์ไม่สวยในเนปไปไล่เจอาซาต้ากันรอช่วยดังข้าวสวยลีช่วยพี่เจ็บยาแต่ย่านาการนี่จันทร์มาจีบหน้าตัววิคัดดูดูข้อไล่ตาบอกเปลี่ยนเล่ทัวร์ลารอจันทร์นั่งมาอาจารย์จ้าไล่เจ ก็เลยเรื่องของบิดาหน้ากันในปีไล่หลายแต่มิวชีวิตจะอเมียวิบีเรก้าจันนรุเต็งลงเสียอีตัวตุลุขันซาลายาเร่ตัวมันโดนตามมาสับไปยิ่งสู้อัลลูลูบียาเล่ชีบว่าชีจะตะคุจังไม่สูบีจีนมีจาระบอกเปรบว่ามาบรรลุสงเกลิมตีไหนนะหมดละอะไรยังการเราทุดูช้าๆบ้าไปจันนรุมีตาสูบีเอ็งเชื่อมาไว้เพื่อสกัดพยนิโต้มาจีบเป็นจีกาลีมาได้ไปแต่เล่าเล่าเนี่ยบอกจันนรุตีบีเมมตีหันสองนี้เพื่อจาระยังอยากโดนจันนรุกูเอ็งไม่ลาบีเร่ ตัวจะลูบีดาอากงตุยาบาร์เร่จันนรุมีตาสูเลจีสุเตนลูบิโอเร่มาจ่าเรื่องเชิงตัวตัวเราไม่รู้เลยบิโอเร่อะไรรู้มาจ่าจันนรุใส่เทวันให้ตัวเราไปจ้าอายังการเราที่กลางลีกอตีมองเกล้าเจ้าเล่เจ้าเขล้าตัวตัวเราไม่สุรอกูมองมาตาเจนแต่ยาวเน่ควายควายเราไม่รู้แค่สามีนี่เลยชีจะไปเทมาร์เร่จ้าไอ้แม่มาบิโอกะลีตาเย่เย่แต่ลงว่าทำมาจ่าเราตัวว่าโจกูสั่งยังกูโจเอาเนี่ยสุรตะเกียเทเน่ลูจันลูบีดาลาเล่าจ่าเราอเมริกา ยามาที่เต็งอาเซซูจีเป้าปาลีโอเต็งลงพยองไล่จาระอริกาเต็งอาเซซูยันนี่กองเหตุช้าอสงอพยาลีเรามายิ่งเวลุยาบิลียิ่งกว่าจะความมันน่าสังอาเต็งเต็งต้องเซซูกังกังชาเรอพี่เนี่ยมีเลมีกว่าลีเวบีที่ยังอิงลีสาวพยาตัวเรที่เองอันนี้พยองยาเราไม่สุราวันนี้ตลุรอพี่มีเรียบจันโนมาหมาบุตรมีตาสุลงไหมกะลีตเยลิโอเลกุญิโลซีตนาช่างพยาเฮบีจันโนรู้เลยเส้นปีลาดาลุจงจีมีเร ตัวบ้ากูพิจารณาอารมณ์เลยเนี่ยกูยืนเรื่อยๆอากูบอกว่ามาเรื่อยจูบีดาลามาเบียดจับผู้ที่จาระการเราบอกว่าตะกุยมากะลีตาเย่เนี่ยมาที่เมชาส่งเงียร์เรนียลีกันนี่พยองยาโดเมสุราบาเวจันนรุเองพยองบีเลตคาเดลีมีนี่กงเป็ดจงยี่อะไรเองกูอันล้วนปีตัวตัวจีเดคนนั้นเนี่ยเช่นเดียวกันลีกาที่การนี่บาริเป็นเส้นไหนบ้างเลยหรือด้วยมีได้แต่ยาจามีเดียดีกังลีกังยามงยาบอกว่ามายาวในบาสีลูเวเปลี่ยนด้วยมีได้สุดดาวมีในบาร์เรย ที่เกี่ยวสุดดาวมีบารายนี้เลยเพราะดัมยาเชนน้องยูดีมาเลยจะมาเรียกฉันในการนี้แสดงความยาสากุลเต็มสับปีต่อมาเชื่อปารีอากุลมีอาบีน่าเสน่ห์จวนในเจสุมยาจีเตมาเรเชน